အလုံးမေမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့အော်တိုပါလကုံကန်ဒီမှာတော့တကယ့်ကိုစိတ်ဝင်စားစရာ MMA တိုင်းပောင်းဆိုတကယ့်ထိတ်တန့်ပွဲစဉ်တွေရှိပါသေးတယ်အားကတော့ UFC က Lightweight တန်းက show ပွဲမှရှိစံချိန်တင်ပြီးထ ोत् သက်ထားတဲ့ပွဲနဲ့ Lightweight ရဲ့ကြားဖြတ် Champion ဖြစ်တဲ့ Justin KG ရဲ့ပွဲဒါပြင် ONE Championship မှာတော့ Middleweight တန်းကကျွန်တော်တို့ရဲ့မြမဂုံဆောင်အောင်လာအန်ဆန်နဲ့စိတ်ခေါ်လာသူရေးနီယာဒီရိုက်တာတို့ရဲ့ Middleweight တန်းကကာကွယ်ပွဲ ကပွဲထိုးတတ်ဖို့ရှိတယ်။တခုကအောက်တိုဘာ24ရက်နေ့မှာ UFC ပွဲထိုးတတ်မှာဖြစ်ပြီတော့အောင်လာ and ဆန်ရဲ့ပွဲကအောက်တိုဘာ30ရက်နေ့မှာထိုးတတ်မှာဖြစ်ပါတယ်။နှစ်ပွဲစလုံးဟာညီမပရိတ်သတ်ကြီးစိတ်နေကြတဲ့ပွဲမျိုးလည်းဖြစ်ပါတယ်။ဒါအပြင်ကပီးရဲ့အနိုင်ရှုံးပွဲအပြင်ကပီးကခေါင်းဆောင်မဂရီကာနဲ့ကြွေပွဲထိုးတတ်နိုင်မဲ့ပွဲမျိုးလည်းရှိတယ်ဆိုပြီးတော့မီဒီယာတွေမှာပေါ်ပြထားတာလည်းရှိတယ်ဆိုတော့ကျွန်တော်တို့2023မှာ တကယ့်ကို UFC နဲ့ဒီ MMA တိုင်းပောင်းစုံပြိုင်ပွဲ ये တကယ့်ကိုစိတ်ဝင်စားစရာပွဲတွေအများကြီးရှိပါတယ်ဆိုတော့ထိတ်တိဖိုက်တာတွေရှင်ပြိုင်ကြမဲ့ပွဲမှာဘယ်လောက်ထိစိတ်ဝင်စားမှုရှိလဲဟောင်းလာအန်ဆန် ਨੇ Greynier director ရဲ့ပွဲကရောဘလောက်တိထူးကြမှုတွေရှိမလဲ။ဆိုတော့ UFC ပွဲကတော့အော်တိုပါ24ရဲ့နေမှာထိုးသက်မှာပါ။ဒီပွဲကပုံမှန်အားဖြင့် American National Las Vegas မှာထိုးသက်လေးရှိပေမဲ့ဒီဒီချိန်မှာတော့ Lightweight တိုင်းရဲ့တကယ်ပွဲကြီးပွဲကောင်းလေးဖြစ်တယ်။ပိသက်တီစိတ်ဝင်စားနိုင်တဲ့ပွဲမျိုးကြောင့် UAE နိုင်ငံအဘူဒါဘီမှာထိုးသက်ဖို့ရှိပါတယ်။ဆိုတော့ခပီးက Lightweight တိုင်းရဲ့ Champion ဖြစ်ပြီးတော့သူက Professional ပွဲ28ပွဲမှာ28ပွဲလုံးနိုင်ထားတယ်။ ဒီနေရ ok ာမှာ knock out နိုင်တာကတော့ရှင်းပွဲပဲနိုင်ပြီးတော့ submission လို့ခေါ်တဲ့ချုပ်ကွက်တွေနဲ့နိုင်တာက เซบွဲ့เนပြီးတော့မှဒိုင်လူကြီးရဲ့ decision နဲ့ကเซบွဲ့နိုင်တယ်ဆိုတော့သူ့အနေနဲ့ပွဲသိအလဲထိုးအနိုင်ယူထားနောက်ထောက်ဖြစ်သွားတဲ့ပွဲမျိုးကလည်းပဲသူ့ရဲ့အားတန်လာတဲ့ချုပ်ွက်တင်နဲ့နိုင်တာတွေကကြီးပဲအများကြီးပါဆိုတော့ခပိကအိုက်ပိုင်းကိုအရန်အားတန်နေဒါကလက်ရှိမှာခပိအနေနဲ့တက်က32နှစ်ရှိပြီအမတမ်းမတ်ရအကောင်းဆုံးနဲ့ live weight ရဲ့ show ပွဲမှရှိဆိုင်ချင်းတင်ထားသူလည်းဖြစ်ပါတယ်သူကနောက်ဆုံးမှ Dustin Poirier ကိုလေသူ့ကိုစိန်ခေါ်တဲ့ပွဲမှာသူအနိုင်ထိုးတာသူပါတပတ်က Justin KG ကတော့သူ့ရဲ့ profession န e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  ဲ့24ပွ ro, e ma, tu ha, tu ja ဲမှာ22ပွဲနိုင်2ပွဲရှုံးထားတယ်ရှုံးတာကနောက်ပိုင်း6ပွဲမှာသူ2ပွဲရှုံးထားပါမြဲ4ပွဲနိုင်ထားတယ်အဲ့နိုင်ထားတဲ့နေရာမှာ dona serudi do tunifagusan ကိုတော့နိုင်ထားတာနိုင်ထားတဲ့ပွဲတွေမှာသူဟာထူးခြားချက်ကဘာလဲဆိုတော့ decision န e, ဲ့နိုင်ထား ဒီဆမရှင်နဲ့နိုင်တာထက်ပြိုင်ဘက်ကိုအလဲထိုးအနိုင်ယူသွားတဲ့ knock out လောက်သွားတာက16ပွဲရှိတယ်ဒါဟာအမတန်ကောင်းတဲ့မှတ်တမ်းပါတဖက်ကဆမရှင်နဲ့0ပွဲနိုင် decision နဲ့0ပွဲနိုင် <th> ပြီးတော့ knock out နဲ့10ပွဲနိုင်ထားတဲ့ ratio နဲ့ကြည့်ရင်ကပီးကပြိုင်ဘက်က stand five နဲ့အသေးချီထိုးသက်တဲ့ knock out နဲ့နိုင်ထားတာက16ပွဲရှိတယ်ဒါကသတို့နှစ်ယောက်ရဲ့ဒီ different ပေါ့ဆိုအသက်ကအဖြစ်နှစ်ယောက်ဆုံးကလည်းတကယ်ကိုအသက်ကအရွယ်ကောင်းပဲဆိုတော့သတို့နှစ်ယောက်ကြားမှာဘာလို့အနိုင်ရမလဲသတို့နှစ်ယောက်ရဲ့ static ကိုကျွန်တော် ကြည့်ပြမပြခေအိုကခပိက40ဘွဲ့နိုင်တယ်ဟိုကောင်က16ဘွဲ့နိုင်တယ်ဆမ်ရှင်ကခပိက10ဘွဲ့နိုင်ပြီး ဘက်က Justin Gigi ကတပွဲပဲနိုင်နေခပီးက9ပွဲဆက်လက်မှာ Justin KG က9ပွဲဆက်တလက်မှာ Reach ကတော့တင်အောင်ဆုံးက80ဆိုတော့ဒူဒူပဲလက်တံချ idan ရှိတာလက်ရှိနေထားရခပီးရောတင်အောင်ဆုံးက30နဲ့တနစ်စီရှိတယ်ပွဲသားကတော့ခပီးကအတွေ့အကြုံအပြည့်28ပွဲစက်တိုင်နိုင်ထားပြီးတော့ဟိုဘက်က24ပွဲမှာ22ပွဲနိုင်2ပွဲရှုံးထားတယ်ကျွန်တော်မှတ်တမ်းမှတ်ရာကဘာမှပြောစရာမရှိဘူးဒီပွဲကပုံမှန်ကျွန်တော်တို့အမေရိကန်မှာထိုးတက်နေတဲ့ပွဲတွေလိုမဟုတ်ဘဲနဲ့အရှိတ်အလဲပိုင်းအဘူဒါဘီမှာတွားရောက်ထိုးတက်ရမယ်ပွဲဖြစ်ပါတယ်ဒါကတပွဲနောက်ထပ် ဒီပွဲကတော့ဒီ UFC နဲ့အတူအော်တိုဘာ30ရက်နေ့မှာကျွန်တော်တို့မြန်မာပရိသတ်တွေအတွက် site ဝင်းတစားစောင့်ကြည့်ရမယ့်ပွဲကအောင်လာအန်ဆန်နဲ့ရေးနီယာဒီရိုက်တာတို့ရဲ့1 championship middleweight လူပွဲပါ1 championship မှာအောင်လာအန်ဆန်က middleweight မှာရောဒီ light heavyweight မှာပါ champion ကပတ်နှစ်ခုရထားတဲ့ weight တန်းတခုကိုမတူညီတဲ့ champion ဖြစ်မှတန်းတင်ထားသူပါဆိုတော့အောင်လာအန်ဆန်တယောက်ကို ကကဆဲင်ကိုလာဒူကဘလူလက်ဆွမ်းမျိုးရှိလေဘရာဇီလီယန်ဂျီဂျူဆူးလို့ခေါ်တဲ့အချုပ်တပုတ်ဒီအရန်ကြွင်ထားပြီးတော့ဥယောပားရဲ့တိုင်းပေါင်းဆုံးလောကမှာချန်ပီယံဖြစ်ထားသူ6ပေ3လမှာဖြစ်တဲ့တကြောင်လက်တံခြေတံကအောင်လာတဲ့ပိုးရှိတယ်ဒါပေမဲ့သူရဲ့အာသာချက်က ground fight လို့ခေါ်တဲ့မြေပြင်အာသာချက်နေပဲသူကပြိုင်ဘက်ဒီကိုအနှဲထိုးအနိုင်ယူထားတယ်စုစုပေါင်းသူ28ပွဲထိုးသက်ထားတယ်ဒါပေမဲ့1ချန်ပီယံရှစ်မှာတော့သူက brand new အနေနဲ့3ပွဲပဲထိုးတာ။နောက်ဆုံးထိုးတာကတော့ middle weight နဲ့ light heavyweight မှာထိုးသက်နေတဲ့ andru to de brazil ka jujutsu kaung ne tu ko tu nai tha sa ro tu ka le popo tin tin kaung tiao do mhu bu da me chu no yi ye myama gonsong onla ansan ka pro power strong fighter tiao ba tu ye gaza ma bwa mmame tamay 36 pwain ba 26 pwain nai bi 10 pwain shong tha de so pai shong tha de pwai de ka tu ye aso pai gaza ma bwa ma shi bi me naw pai ma onla ye swan song ရီကိုအလုံးတိကျတာဗာသူပြပြီးခဲ့တဲ့နှစ်ဒီလိုအချိန်မှာဒိုကူမာထိုးခဲ့ခဲ့တဲ့ Brandon Vera နဲ့ Light Heavyweight ပြိုင်ပွဲဟာကျွန်တော်တတ်တန်းတခြားကြည့်ခဲ့ပူတဲ့ဘွဲမှာအားအရဆုံး ਨੇ တကယ့်ကိုစိတ်ကြိုက်ဖြစ်ခဲ့တဲ့ပွဲပါအကျိတ်နဲ့ထိုးသက်ခံပြီးမှအောင်လာရဲ့ဒွတ်ကောက်တဒေါံမိတဲ့ပေးခါမှာပွဲသိမ်းထိုးသွားသလိုမျိုးအောင်လာအန်ဆန်ရဲ့အတွေ့အကြုံနဲ့ဒီပွဲမှာ bari ဖြစ်နိုင်တယ်ခုနက UFC ပွဲမှာလည်းတယောက်နဲ့တယောက်မကြည့်တာက UFC က Justin Gage က Stand Fight မှာအရန်ကောင်းနေနောက်ထောက် Ratio အရန်ကောင်းနေအချိန် KO Ratio အရန်ကောင်းနေ ကပီးက ground fight မှာအရင်ကောင်းနေအခု one championship မှာလေ the writer က ground fight ကိုအာထန်တဲ့အချိန်မှာတဖက်က owl က stand fight မှာအခုနောက်ပိုင်းပွဲတွေမှာသူ stand fight မှာတောက်လျှောက်နိုင်ထားတယ်ဆိုတော့သူတို့နှစ်ယောက်ကဆန့်ကျင်ဘက်ပုံစံဖြစ်တယ်ဒါပေမဲ့ owl အန်ဆန်အရင်ကကနမေကြီးခဲ့တာက ချုပ်ကွက်တွေ ਨੇ ငမေကြီးထားတဲ့သူဆိုတဲ့အတွေ့အကြောင်သူကလည်းတကယ့်ကိုအချုတ်တပုတ်အရန်ကောင်းထားတဲ့သူတကယ်စိတ်ဝင်စားစရာပွဲဒီနေရာမှာအောင်လာအနေနဲ့သူအနေနဲ့ဖလော်ရီဒါမှာသူဘလို့လေ့ကျင့်ထားတယ်ပီးသက်ဒီမရှိတဲ့ဈားထဲမှာသူဘလို့လေ့ကျင့်ခဲ့တယ်တကယ့်ကိုဂျီဂျူးစုကောင်းတဲ့အချုတ်အရန်ကောင်းတဲ့သူတွေနဲ့ပုံသူဘလို့လေ့ကျင့်ထားလဲအောင်လာရဲ့ Trainer Partner ထဲမှာလည်းတကယ့်ဘယ်လာတို့ဒီ One Championship အပြင် UFC ကဖိုက်တာတွေလည်းအများကြီးပါတဲ့ခါမှာသူဘလို့ပြင်ဆင်ထားလေလက်ရှိနေထားရ Brandon Vera ကို fight ဖြစ်တဲ့လိုမျိုးဒါ fight လို့ခေါ်တဲ့အသေးချီတိုက်ခိုက်တဲ့ပုံစံထက် stand fight မှာတစ်ဖက်ကပြိုင်ဘက်ကိုလက်ခစ်နေတဲ့ကောင်းကောင်းသူအနိုင်ယူသွားနိုင်တဲ့ view ဟာမျိုးရှိလို့တစ်ဖက်ကတံပြံကနေ counter punch တွေထိုးနိုင်တာနောက်သူ့ကိုနှစ်ချီနဲ့အပြတ်ထိုးပြီးတော့ချိုးကွက်နဲ့အနိုင်ယူသွားမယ်လို့ကြိမ်းမောင်းထားတာဒီကြောင့် ဒီပွဲကပိတတ်တွေအတွက်ခတိုင်းတဲ့ပူပြီးတော့ရင်ခုန်စရာပူကောင်းနေတယ်အသက်အရွယ်အဖြေအောင်လာအနေနဲ့တူတဲ့အသက်အများကြီးကြည့်ပြီးမယ်လက်ရှိမိသားရဲ့တူအနေနဲ့အကောင်းဆုံးရှိ့မှာရှိတယ်ဒီကိုဗစ်ဖြစ်ထားတိတိုင်အောင်သူဟာအကောင်းဆုံး body ပုံစံပြောင်းချ고ရထားတဲ့အပြင်အရင်ကတည်းပိုချိလက်တမ်းလာတဲ့စင်ကူမာထိုးရမှာဖြစ်တဲ့တွဲကြောင့်ကန့်တက်ဒီအများကြီးတဲ့မှာတို့အနေနဲ့တပတ်စောလာရတော့92နာရီအတွင်းမှာကိုဗစ်စစ်ရတာတို့ပြီးဟိုရောက်တဲ့အခါမှာကိုဗစ်ထစ်ရတာတို့အသွွာလာအကန့်တက်တာတို့အများကြီးရှိတယ်။ဒါအပြင်ပြပါခု UFC ရဲ့ lightweight တိုင်းရဲ့ဒိတ်ဒိတ်ချဲပြခပီးနဲ့ Justin Gaethje ရဲ့ပွဲအပြင် one champion ship ရဲ့ middleweight တန်းကပွဲကလည်းတကယ့်ကိုစိတ်ဝင်စားစရာကောင်းတာပါ။ကျွန်တော်တို့မြန်မာပြည်သက်တဲ့အနေနဲ့လက်ရှိ အော်လာအန်ဆန်နေဒီရိုက်တာတို့ရဲ့ပွဲမှာဘလူချင်းနေရှိမလဲကျွန်တော်တို့ရဲ့အတွေ့အကြုံများတဲ့မြမဂုံဆောင်ဖိုက်တာကြီးကဘလူပုံစံနဲ့အနိုင်ယူသွားမလဲသူသိအားတန်လာတဲ့ပဲစတန်ဖိုက်နဲ့လားဒါမှမဟုတ်တဖက်ကပြိုင်ဘက်သိအားကိုလုံးတဲ့ဂျေဂျူးစုရဲ့ ground fight ကိုသူအနေနဲ့သူအရင်နမေချိုချားခဲ့မှုရဲ့ပုံစံနဲ့ပဲအနိုင်ယူသွားမလားโทနီဖာကူဆန်ကိုအကွဲအပြဲနဲ့ရှေ့ရုံရောက်တဲ့ဒီလုံးနိုင်တဲ့ justin g gti အောက် lightweight မှာ show ပွဲမရှိသေးတဲ့ခပီးကိုဘလူပုံစံနဲ့အစွမ်းပြနိုင်မလဲခပီးကရော champion ဆိုတဲ့ ဘုဘလို့ဆက်ထိတ်နိုင်ပြီဇိမ်ဝင်စားကြပွဲကြီးနှစ်ပွဲရဲ့ UFC နဲ့ One Championship ပွဲကောင်းတွေကိုတုံးတက်ပေးတာပါပိသက်တွေကရောဘလိုမျိုးမြင်ကြလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးတာပါဒါကပွဲကြီးပွဲကောင်းတွေရဲ့အောက်တိုဘာပွဲစဉ်တွေကြောင့်ကိုတုံးတက်ပေးကြတာပါဂျီရှူအားပေးကြတဲ့ပိသက်တွေအားလုံးကိုအထူးပဲဂျီရှူတင်ကြောင့်ပြောရင်လည်းရင်ခုန်စွာနဲ့စောင့်ရအောင်မှာဖြစ်ပါတယ်အားလုံးကိုဂျီရှူတင်နော်